မင်္ဂလာပါရှင်။ 2024 ခုနှစ်စက်တင်ဘာလ 15 ရက်နေ့တနင်္ဂနွေနေ့မနက်ခင်းသတင်းများကိုတင်ဆက်ပေးပါမယ်ရှင်။ ကချင်ပြည်နယ်ဖားကန်းမြို့နယ်စိုင်းတောင်စိတ်မှုရွာမှာစက်တင်ဘာလ14ရက်နေ့အထိဖြစ်ပွားနေတဲ့တပတ်တာတိုက်ပွဲအတွင်အရက်သား20ကျော်သေဆုံးပြီးနေအိန္ဒိယခန့်မီရှုဖြစ်စီခံခဲ့ရတဲ့ဆိုတဲ့သတင်း၊ဘကိုးတိုင်းအတွင်းတောင်ဟူချေပေးအတွက်တယ်လာတဲ့ဆက်လီများကိုစစ်ကောင်စီအဖွဲ့ကကြားဖြတ်လူယူသွားတယ်ဆိုတဲ့သတင်းနဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရ
ရဲ့သားနှစ်ဆယ်ကျော်တေဆုံးပြီးနေအိမ်တရားခန့်မိရှုဖြစ်စီခံထားရတယ်လို့ဒေသခံများထံကတင်ပြရရှိပါတယ်ရှင်။တိုက်ပွဲအတွင်းလက်နက်ကြီးကြီးထိမှန်တာနဲ့စစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်မှုတွေကြောင့်အရဲသား တေဆုံးတာအများပိုင်းကအမျိုးသားတွေပဲ။တန်ရရရတဲ့ဟာတွေလည်းများတယ်။တေဆုံးတန်ရရရတဲ့စင်ရင်ကဒေသလည်းများနိုင်သေးတယ်လို့ဒေသခံတို့ကပြောပါတယ်။စစ်ကောင်စီတပ်အထိုင်းချတပ်ဆွဲထားတဲ့လက်ကီမန်ဟိုတယ်မှာဖမ်းဆီးခံထားရတဲ့ဒေသခံတွေတပ်ဖြတ်ခံရတာလည်းရှိပြီးတိုက်ပွဲအတွင်းတေဆုံးခဲ့တဲ့ရုပ်အလောင်းတချို့ဥရုချောင်းအတွင်မျိုးပါလာတာတွေလည်းရှိတယ်လို့သူကပြောပါတယ်။စတေမလာ 13ရက်နေ့ကတော့ဖားကင်းဖြူဟာကုန်းကပြစ်လိုက်တဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးကြောင့်မော်မောင်းကုန်းရွာကဒေါ်ထုလွန့်တေဆုံးပြီးနောက်ထပ်3ဦးတန်ရရခဲ့တယ်လို့ဒေသခံများထံကသိရှိရပါတယ်။စတေမလာ 22ရွာမှာနှစ်ဖက်လုံးကလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဒေသခံများထံကတင်ပြရရှိပါတယ်ရှင်။နောက်ထပ်တဲ့တဲ့ပုံအနေနဲ့ရခိုင်ပြည်နယ်မြို့သိမ်းတိုက်ပွဲတွေအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေထံမှတင်းစီရရှိခဲ့တဲ့ပြည်သူပိုင်ရွှေငွေလက်ဝတ်ရတနာပစ္စည်းများကိုတာဝန်ရှိသူတွေထံအနှံ့အကျင်းမပြုဘဲအလွဲသုံးစားလုပ်ထားသူတွေကိုအပြစ်ပေးအရေးယူခဲ့ပြီးကာယကံရ
ကျွန်တော်တို့ရဲ့ဒေါ်ထွတ်လွန်းမျိုးရန်ပြင်းမျိုးမြို့တိုင်းတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အပေါင်းအပါတွေထံမှတင်းစီရရှိခဲ့တဲ့ပြည်သူပိုင်းရွှေငွေပစ္စည်းတွေကိုကာယကံရှင်နေထံတို့ပြန်လည်ပေးအပ်ခဲ့ကြောင်းနဲ့သက်ဆိုင်ရာတာဝန်ရှိသူတွေထံအနှံ့အကျင်းမပြုဘဲအလွဲသုံးစားလုပ်ထားသူတွေကိုအပြစ်ပေးအရေးယူထားတယ်လို့အဆိုပါထုတ်ပြန်ချက်မှာဖော်ပြထားတယ
ပြည်သူတွေကိုပြန်လည်သိမ်းဆည်းရမိပါကပိုင်ရှင်အစစ်အမှန်လက်ထဲသို့ပေးအပ်ခဲ့ကြောင်းနဲ့မပြည့်ပြည့်သေးတဲ့ပျောက်ဆုံးမှုတွေကိုဆက်လက်စစ်ဆေးနေဆဲဖြစ်တယ်လို့သိရှိရပါတယ်။ တချို့သောနေရာတွေမှာပိုင်ရှင်တွေဝတ်ထားခဲ့တဲ့ရွှေငွေအစရှိတဲ့ဖိုးရံပစ္စည်းတွေကိုအရက်ခတ်တတော်အေးတပ်ဖွဲ့ဝင်တွေကတွားရောက်ရှာဖွေပြီးတွေးရှိပါကပိုင်ရှင်အစစ်အမှန်တွေလက်ထဲသို့ကောင်းမွန်စွာပြန်လည်ပေးရနိုင်ခဲ့ပြီဖြစ်တယ်လို့သိရှိရပါတယ်။ဒါအပြင်မိဘပြည်သူများအနေနဲ့အဖိုးရံပစ္စည်းရွှေငွေလက်ဝတ်ရတနာတွေတိုက်ပွဲအတွင်းရှာဖွေမရအောင်ပျက်စီးဆုံးရှုံးသွားခြင်းမျိုးမဟု
ပြည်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 ပြည
Myanmar ရရှိရတဲ့အတွက်ထိုးစစ်တွေကိုဆက်လက်ဆင်နွှဲလျက်ရှိတယ်လို့တင်ပြရှိပါတယ်ရှင်နောက်ထပ်တဲ့တင်တပုတ်အနေနဲ့ပဲခူးတိုင်းအတွင်းတောင်ငူရေးပေးအတွက်တည်လာတဲ့စက်လီများကိုစစ်ကောင်စီအဖွဲ့ကကြားဖြတ်လူယူသွားကြောင်းဒေသခံများထံကတင်ပြရရှိပါတယ်ရှင်ရဲကြီးနှင်းမြုပ်မှုအခြေအနေဆိုးနေတဲ့တောင်ငူမြို့သို့ပဲခူးမြို့မှအလူရှင်က145စီအားလူဒန်းရ2024ခုနှစ်စက်တင်ဘာလ13ရက်နေ့တွင်တောင်ငူမြို့သို့တည်လာခဲ့ကြောင်းသိရှိရပါတယ်။တောင်ငူမြို့အရောက်တွင်စစ်ကောင်စီအဖွဲ့က145စီအနက်4စီအားထန်းနပင်မြို့နယ်သို့ပေးပို့ရမယ်လို့ပြောဆိုကာယူဆောင်သွားကြောင်းသိရှိရပါတယ်။ကျန်တစည်းတာတောင်ငူကိုပေးရမယ်လို့တတ်မှတ်ရ14ပိုင်ရှင်ကဝင်ရောက်ပြောဆိုပေးခြင်းကြောင့်ကျန်တစည်းကိုလည်းမနှက်မိုးလင်းစစ်ဆေးကြည့်ရှုပြီးမှစတဲ့အသုံးပြုမယ်လို့စစ်ကောင်စီဘက်ကပြောဆိုကြောင်းသိရှိရပါတယ်စက်တင်ဘာလ13ရက်နေ့ကလည်းရေကြီးနှင်းမြုပ်နေတဲ့ရေတာရှင်မြို့နယ်အရှေ့ဘက်ကမ်းရွာများကို
ပြည်တို့ကွယ်ရေးတပ်များကထိန်းချုပ်ထားတယ်လို့ဆိုကစစ်ကောင်စီတပ်ကကဲဆဲရေးတမန်များအားတွားရောက်ကဲဆဲခွင့်ပိတ်ပင်ထားတယ်လို့သိရှိရပါတယ်။တောင်ကုန်းမြို့တွင်ကျေးရွာများရေမြုပ်နေပြီးဒေသခံများပိတ်မိနေတဲ့ဖြစ်ကိုကြီးကဲဆဲရေးများလိုအပ်နေတော့လေလေမလုံလောက်ချင်းကြောင့်အခက်အခဲဖြစ်နေတယ်လို့သိရှိရပါတယ်။တောင်ကုန်းပပက်လေကရွာတွေရွာလုံးချွတ်တွေရေမြုပ်နေကြတာပါလူအသေးအပြောက်တွေလည်းရှိနေပါတယ
ကိုအလွန်အမင်းကျော်လွန်နေပြီမြေအောက်ပိုင်းသူစင်လာတော်မူဖြစ်သောမိုးလေးဝသပညာရှင်ဦးဝင်းနိုင်ကစတေမာလာ 95.5%နှစ်ပေခွဲကျော်လွန်နေသဖြင့်လာမယ့်ရက်တွင်နောက်ထပ်တပေးထပ်တိုးလိမ့်မယ်လို့မိုးစလကကြေညာထားတယ်လို့တရင်အားရှိပါတယ်ရှင်။နောက်ထပ်တရင်တပုံအနေနဲ့တက်ကုန်းမြို့မှာတိစောက်ထားတဲ့စစ်ကောင်စီရဲ့ကာကွယ်ရေးပစ္စည်းစိတ်ရုံကားပါစာလေးနဲ့ကားပါစာတက်တွင်ရေကြီးမြေပြုံမှုများကြောင့်စစ်ကောင်စီအရာရှိတွေအပါအဝင် 30 ကျော်ပျောက်ဆုံးနေပြီးအရာရှိအလောင်း8လောင်းကိုသာပြန်ရှာတွေ့တယ်လို့တပ်တွင်းသတင်းရင်းမြစ်များထံမှသတင်းရရှိပါတယ်ရှင်။ကားပါစာလေးကပျက်စီးတယ်၊လူနေတဲ့နေရာတွေမှာကိုမီးတွေလည်းဖြတ်တောက်ထားပါတယ်။စက်ရုံအေရိယာနဲ့အရာရှိအေရိယာကတော့မီးမပြတ်သေးဘူးလို့သိရတယ်။ရှစ်လောင်းတော့ပြန်ရတယ်ပေါ့နော်လို့စီရီယံပိုကြီးစင်ရောကပြောပါတယ်။ကားပါစာလေးအေရိယာကစက်ရုံတွေကိုတောင်ကြားမှာကပ်ပြီးတိစောက်ထားတာဖ
ကျွန်တော်တို့ရဲ့ပြည်သူတွေကတဆင့်ရေရှမ်းကကပ္ပစာလေးစက်ရုံနေရာမြေပြိုကျခဲ့တာဖြစ်တယ်လို့သိရှိရပါတယ်။ကပ္ပစာလေးနေသူကပ္ပစာတက်မှာလေရေကြီးမြေပြိုမှုတွေဖြစ်နေပြီးအတေအပြောက်စင်းကိုတော့အတိအကျမသိရသေးပါဘူး။စက်ရုံကိုမြေပြိုသွားပြီမယ်။သူတို့မှာပြန်ပြင်ဖို့အတွက်အရန်တင့်မြေကိုဆက်တည်ရှိပါတယ်။လောလောဆယ်ကတော့ ပရိုဒက်ရှင်ပြန်လဲလေပတ်နိုင်အောင်တော့သူတို့ချက်ချင်းပြန်ပြင်မှာပါတခုရှိတာကစက်ယုံထဲမှာကအလောက်ယုံအမှတ်ဘလောက်ဆိုပြီးရှိပြီးတော့စက်ယုံတခုပြတ်တာနဲ့တနက်တလက်ထွက်လာဖို့ကမလွယ်တော့ပါဘူးသူတို့အတွက်တော့ဒုက္ခရောက်သွားမှာပါလို့စီရီယံပိုကြီးစင်ယောကဆက်ပြောပါတယ်ဒါအပြင်အမှတ်တဲ့ကာကွယ်ရေးပစ္စည်းစက်ယုံကပ္ပစတဲ့ဟာနေပြီးတော့တကုံးညွန့်နယ်မှာတည်ရှိပြီးဝန်ထမ်းအင်အား600
Now that the end of all in a shampi down by Galom Yonetwin, Motet and Sajuada be the num, Tanta Tongue in it, do Yijimu Napia Babi now, Alam Yago, Bianle Tushi Yanibi, Amyasu, Alam Yago, Midu Miwame, Quezan Night and Machiwe, Susan Kau Yu the Joniada, guess a yellow sunny to the Chotama, the Tayashi Barishim, Leshi Galodri, and under the phone line yam, Mayashi Dibe, guess a in a kuni long and ya, Tony and I yet. In Dana ne phone line midonia di Dwayoga, the Dene Chini Miago, Pidu Lutu Dishi Nice, Sanyaniazam, Sademala Sadiani, Sademala Saniani drink, Galom Yodwin, Tanta Chang Yanedu, Mibu Chim, Jimia alone yen season Kazam, Sademala Satonianine, Sademala Saliani drink, Kuni in a shiny long and yellow sanya, allow me to shia chim pizam, let she attain the allowing us any by Yashita Jam Dishia Barim. A poo homa along three, Dima along three, saying the Pian Bauna de Nase Laushi, in Dana ne phone line in Miabu, Yarenia Dwabi, Kuni a dread, a goo and ye down yare, three along nigger, me do miwa man quello miabu, yen taro, yodi, piani yellow, Kuni gets a lonely to do gas so bari. Let a lobbyas only do a year to a ha, midasu miae, saying pizza a ya, the yani bashinibi, gets a poem yale, tender lau Kuni yem alone nigham. A alone line your badwache, midasu like piazo nijemia abawin, she waited and did me a drag, go and yemia so low any jam, the hair she barishim. Now that the end of all in it, down them road, the end and letting by tare, sham yaw she now show me woo, second ziga, nay yes, sadly, jamma, pomja, I need a load, the hair she barishim. Sademala sally and any lesson and I quake and win. Asia wall to gay and knee bone along Jesha Takaya, nay the soap ya see kate loo, now so mute did I come yat and art, she ya barring. Now ten the loma, the bee ye yakwe and knee jayabi, the loma mu, but where's him she bulo jati yatam, did I come yat and art, she ya barring.
စက်ကောင်စီဟာစတေမာလာ၃ရက်နေ့နေ့လယ်ပိုင်းတွင်လည်းငောင်းချုံမြို့ရှိရတားပြည်သူလူထုအားဦးတည်ကလေးကြောင်းမှာဘုံ၃လုံးကျဲချတိုက်ခိုက်ခဲ့ကြောင်းနေ့လယ်၁၂နာရီခွဲမှစကတနအီကြာလေးကြောင်းတိုက်ခိုက်မှုအချိန်ချင်းပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။စတေမာလာ၃ရက်နေ့ကတောင်ခန့်တိုက်ပွဲမှာရဲဘော်များရှေ့တန်းမှပြန်လာရာဒေသခံပြည်သူတို့ချို့ကကြိုးစိုးခဲ့ကြတယ်ဆိုရဲရုတ်တ
ီလေးချောင်းမှာတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့တင်ပြရရှိပါတယ်ရှင်နောက်ထပ်တင်းတပုတ်အနေနဲ့မြန်မာနိုင်ငံမှာတင်းတပတ်ခန့်အတွင်းအာနာသိန်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ကလေးငယ်ဆယ်ဦးထပ်မင်းတေဆုံးခဲ့တဲ့တင်းတွေကိုကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ကစိုးရိမ်တယ်လို့ထုတ်ပြန်ချက်တစ်ခုအတွင်းပြောဆိုခဲ့တယ်လို့တင်းရရှိပါတယ်ရှင်။တင်းတွေအရာစက်တင်ဘာလ5ရက်နေ့နဲ့6ရက်နေ့မှာရှမ်းပြည်နယ်၊ချင်းပြည်နယ်နဲ့မကွေးတိုင်းဒေသကြီးမှာလေကြောင်းတိုက်ခိုက်မှု5ကြိမ်ကြောင့်ကလေးငယ်ဆယ်ဦးအပါအဝင်အရသား24ဦးသေဆုံးခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုတွေကြောင့်ကလေးငယ်ရှစ်ဦးလည်းဒဏ်ရာရရှိကလူထုအခြေပြုတင်ကြားရေးစင်တာတစ်ခုပျက်စီးခဲ့ပါတယ်လို့ UNICEF ကဆိုပါတယ်။မြန်မာပြည်ပခါဆက်လက်ဖြစ်ပွားနေလို့ကလေးငယ်တွေနဲ့သူတို့ရဲ့မိသားစုတွေဟာတိုက်ခိုက်မှုဒဏ်တွေကိုခံနေရပါတယ်။စာတင်ကြောင်းလိုနေရာတွေအပါအဝင်ကလေးငယ်တွေဟာဘေးကင်းတယ်လို့ယူဆရတဲ့နေရာတွေမှာတော့တပ်ဖြတ်ခံနေရပါတယ်လို့ UNICEF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတယ်လို့သိရှိရပါတယ်။တိုက်ခိုက်မှုတွေအရှိန်မြင့်လာလို့ကလေးငယ်တွေတပ်ဖြတ်ခံရတာဆက်လက်ဖြစ်မှာကိုဆိုရင်ပြီးယခုနှစ်အတွင်းမြန်မာနိုင်ငံမှာကလေးငယ်600ထက်မနည်းတပ်ဖြတ်ခံခဲ့ရတယ်လို့ UNICEF ကပြောပါတယ်။ဒါအပြင်ကလေးငယ်တွေကိုတပ်ဖြတ်တာနဲ့စာတင်ကြောင်းတွေကိုတိုက်ခိုက်တာဟာဆိုးရွားသောချိုးဖောက်မှုတွေဖြစ်တယ်ဆိုတာအဖွဲ့အစည်းအားလုံးကို UNICEF ကတတိပေးပြီးဘလို့အချိန်မှမဆိုကလေးငယ်တွေနဲ့အရက်သားတွေကိုကာကွယ်ပေးရမယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF ကထုတ်ပြန်ပြောဆိုခဲ့တယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ပြတဲ့ပုံအနေနဲ့တနင်္လာနေ့တိုင်းတနင်္လာနေ့မြို့နယ်အတွင်းအချမ်းဘက်စစ်တပ်ကစစ်ကြောင်း3ကြောင်းဖြင့်စစ်ကြောင်းထိုးဝင်ရောက်လာလို့တိုက်ပွဲများနေ့စဉ်ပြင်းထန်နေပြီးစစ်တပ်ဘက်မှထိခိုက်ဒေဆုံးသူများပြားကြောင်းမြိတ်ခရိုင်တရင်နှစ်ထံမှတင်ပြရရှိပါရစေ။စက်တင်ဘာလ၄ရက်နေ့မှစကအချမ်းဘက်စစ်တပ်ဟာအင်အား900ခန့်ဖြင့်စစ်ကြောင်း3ကြောင်းခွဲပြီးစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်တိုက်ပွဲများနေ့စဉ်ပြင်းထန်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။စက်တင်ဘာလ၄ရက်နေ့မှစတင်ကအချမ်းဘက်စစ်တပ်စစ်ကြောင်းဟာ6မိုင်ရွာ၊ဘန်လောရွာနဲ့ဘန်လင်ရွာတို့ကိုစစ်ကြောင်းများထိုးလာတာကြောင့်နေ့စဉ်ရက်ဆက်တိုက်ပွဲများဖြစ်ခဲ့ကြောင်းအဆိုပါထိတွေ့တိုက်ပွဲများအတွင်းအချမ်းဘက်စစ်တပ်ဘက်မှထိခိုက်ဒေဆုံးမှုများပြားခဲ့တော့လေစစ်ကြောင်းဟာနောက်ပြန်ဆုတ်ခြင်းမရှိဘဲဆက်လက်တိုးလာလို့စက်တင်ဘာလ17ရက်နေ့အထိတိုက်ပွဲရနာခြင်းမရှိဘဲပြင်းထန်နေခြင်းဖြစ်ကြောင်းသိရှိရပါတယ်။အဆိုပါအချမ်းဘက်စစ်တပ်စစ်ကြောင်းဟာစက်တင်ဘာလ17ရက်နေ့တွင်ကျဲချင်းကုန်းရွာတွင်တပ်ဖြန့်ထားတဲ့မြေခရိုင်စစ်ကြောင်းနဲ့နဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအချမ်းဘက်စစ်ကောင်စီတပ်သားများပစ်ခတ်တဲ့ drone 120မမတို့ထိမှန်လို့ကျွဲထင်းကုန်းရွာမှာအရတားပြည်သူ၄ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။ထိုတိုက်ပွဲအတွင်းအချမ်းဘက်စစ်တပ်ဘက်မှထိခိုက်ဒေဆုံးသူများပြားပြီးမြေခရိုင်ပူပေါင်းစစ်ကြောင်းတပ်မှရဲဘော်များလည်းထိခိုက်ဒဏ်ရာရရှိသူများပြားကမြေခရိုင်ပူပေါင်းစစ်ကြောင်းနှစ်မှရဲဘော်တို့အကြဆုံးခဲ့ကြောင်းသိရှိရပါတယ်။ဒါ့အပြင်တိုက်ပွဲများဟာထပ်မံပြင်းထန်လာနိုင်တာကြောင့်ပြည်သူများအနေဖြင့်စစ်ရေးတတိရှိစွာဖြင့်နေထိုင်ကြရန်နဲ့စစ်ဘေးလွတ်တဲ့ခိတရှောင်သိမ်းရမယ့်နေရာများကြိုတင်ရှောင်ရှားပြင်ဆင်ထားကြပါရန်အနုအညွန့်ပန်ကြားအကြောင်းမြိတ်ခရိုင်တရင်နှစ်ကထောက်ပြန်ပြောဆိုထားတယ်လို့တင်ပြရရှိပါတယ်ရှင်။နောက်ထပ်တင်ပြတဲ့ဘောအနေနဲ့စကိုင်းတိုင်းစလင်းကြီးမြို့နယ်မကြီးတထောင်ကြီးရွာမှာပြည်သူ15ဦးကိုစက်တင်ဘာလ12ရက်နေ့မှာရွှေတောင်ဦးစစ်ကောင်စီရဲ့စစ်ဆေးရေးဂိတ်ကဖမ်းဆီးထားတယ်လို့ဒေသခံများထံကတင်ပြရရှိပါတယ်ရှင်။ဖမ်းဆီးခံခဲ့ရတဲ့ပြည်သူ15ဦးဟာစကိုင်းတိုင်းမုံရွာခရိုင်ဘုဒ္ဓလင်မြို့နယ်မှာမြေပဲဆွပြီးရွာကိုပြန်အလာမှာဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့သိရှိရပါတယ်။ဖမ်းဆီးခံလိုက်ရသူတွေကိုဘယ်နေရာမှာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာမသိရှိရသေးဘူးလို့ဒေသခံတွေကပြောပါတယ်။အဖမ်းခံရတဲ့သူတွေကဘုဒ္ဓလင်နယ်ထဲသွားပြီးမြေပဲသွားဆွကြတာ၊ရွာကိုပြန်အလာမုံရွာအနောက်ဘက်ရွှေတောင်ဦးစစ်စေးရိတ်ကိတ်မှာအဖမ်းခံလိုက်ရတာဒီကနေ့အထိပြန်လွတ်လာတာမရှိသေးဘူး။ဘာအဆက်အသွယ်မှမရသေးဘူးလို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ရဲ့မတရားဖမ်းဆီးခြင်းခံခဲ့ရသူတွေအထက်မှာအမျိုးသားတွေအပြင်အမျိုးသမီးတွေပါပါဝင်ခဲ့ကြပြီးဖမ်းဆီးခံရသူတွေရဲ့နာမည်တွေရရှိဖို့ရအတွက်ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့သိရှိရပါတယ်။ဒါအပြင်ဆစ်ရှုံးနေတဲ့အကြမ်းဖက်စစ်ကောင်စာမင်းအောင်လိုင်းဦးဆောင်တဲ့စေအုပ်စုဟာပြီးခဲ့တဲ့နှစ်ကစလို့အမျိုးသမီးအမျိုးသားမခွဲခြားတော့ပဲပြည်သူတွေကိုအရှိန်ဟုန်မြင့်မတရားဖမ်းဆီးလုပ်ဆောင်နေတယ်လို့ဒေတာတွင်းစစ်ရဲတင်းရင်းမြစ်များထံမှတင်ပြရရှိပါတယ်ရှင်။နောက်ဆုံးတင်ပြတဲ့ပုံအနေနဲ့မန္တလေးတိုင်းမြစ်သားမြို့နယ်အနောက်ခြမ်းတွင်ရင်းနှီးမြုပ်ကြီးရွာများစီကိုကြီးကယ်ဆယ်ရေးအဖွဲ့များရောက်မလာလို့အဆိုပါဒေသရှိပြည်သူများစားနပ်ရိက္ခာအခက်အခဲရှိနေကြောင်းတင်ပြရရှိပါရစေ။စက်တင်ဘာလ17ရက်နေ့ကတည်းကရေကြီးနေတဲ့မြစ်သားမြို့အနောက်ဘက်ရှိကင်းစိန်စီအနောက်ရွာပေါ့မြိုင်အင်းရင်တမပင်နွားဖြူငယ်စမုံပေါက်
Tetakong, Lao no u, Nakuli, the goti, shui, tie gang. Kin say, see, she, Sashi, a jiyamiado, Kesa is a limia, Yashi la jemishi ebbin, a satan metamento, we is a limia by Yamalalu. He waited to do me a kepinita, Mietamune, and now send the Akamiatanga, the shiabarim. Jack say name, Mietamune, Yashi. He waited the damiado, tomato, mia, layapos on the jadoli. Sally mounted the two nebajin, Jesse Tangin, Lanja Majuanjin, Yaja, Leja Posami Yalu, Navjani Jimpitan, Prahita, Puetishotanga, so sent the shiabarim. Tahabian, he waited the dad children, Prahita, Puemia, you sound like Sally Miago, second Ziga, then you be, Lagano Polu ready, Damiado, Posami Jenjangling, Prahita, Puemia, say she the la Makuni, I may penita, Prahita, the mother shotanga, the shiabarim. Champine, Damai, Kayimbine, Menali Dindo, and he be a Sura song in Sine Yabi. Yamedin Tacone, Colomione Dodwin, Pidu Amyabia, Tizon Kaby, Louis, Tinchi, Jibito Kajon, Dwinia, the Lord, the Nashi Varisham.